အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုးဆိုလိုက်ပါတယ်ကျွန်တော်တို့ CA အရာကတော့ရခိုင်ဒေသတစ်ခုလုံးကိုကျွန်တော်တို့အနေကိုတတ်မှတ်ထားတဲ့အတိုင်းပြည်ပြည်ဆိုအောင်ထိန်းချုပ်နိုင်ဖို့အတွက်ဆက်လက်ကြိုးစားတိုက်ပွဲဝင်တော့မှာဖြစ်ပါတယ်ဒီအရန်အခက်ခဲဆုံးအချိန်မှာတော့မှကျွန်တော်တို့အကောင်ဆုံးကြိုးစားခဲ့တယ်ဒီလိုအချိန်မှာဆိုရင်မျောလင့်ချက်တွေကပိုပြီးမှနီးကပ်တယ်အရင်ထက်ပိုပြီးမှပြီးပြင်းတယ်ကျွန်တော်တို့ဒီစစ်မြေပြင်မှာဒုက္ခတွေကိုခါးစည်းခံနေတဲ့ပြည်သူတွေကိုနိုင်ကငါတို့အိမ်တော့မီးလောင်တော့ပြီငါတို့တရက်ကွဲလုံးလဲရန်သူတွေကမီးရှို့ပလိုက်ပြီအဲဒါကြောင့်အပြစ်မရဖို့ပဲလိုတယ်အဲလွတ်မြောက်ရေးရရင်ပြီးပြီအဲတိုက်စီရာရှိတာကိုတိုက်ကြပါဆိုတော့အဲဒီစီစီလုံးလုံးနဲ့ခွန်ကအပြစ်နဲ့ရက်တည်နေတဲ့ကာလဆိုတော့အရင်နဲ့စာမယ်ဆိုရင်အဲမျောလင်းချက်တွေအများကြီးရှိတယ်အဲကျွန်တော်တို့ကိုယ်တိုင်လည်းအရင်ထက်ပိုပြီးမှခွန်ကနေစိုက်ပြီးမှအကောင်ဆုံးကြိုးစားနေတဲ့အနေအထားဖြစ်ပါတယ်အခုလေသိလားစစ်တပ်တက်လုံးတော့မကောက်စစ်တပ်ကိုထောက်ခံတဲ့ဘုံမာရီဘုံမုံဒီမှာအကုန်လောင်ကုန်ရပြီလောင်နေတော့ဘာပြောလဲဆိုတော့ဗမာ PDF တင်ဗမာ PDF ဒီပါလို့တဲ့မင်းတို့လက်နက်ကင်နေဒီလောက်ထိအထမြောက်နေတာတဲ့အဲ့တော့အဲ့ဒါဘာလဲဆိုတော့လေတိလာသူတို့လောင်နေတာပေါ့နော်ဘာလဲဆိုတော့အခုတက်ထဲမှာတက်အိမ်ကနေနေပြီဒီတော့ဗမာ PDF လေးတွေများစိတ်ပြောင်းပြီးတော့တက်မတော်ရဲ့ဖိုးကြီးတွေကိုကာကွယ်ဖို့အတွက်တက်သားတွေများလှုပ်လာမလားအလင်းများဝင်လာမလားဆိုတဲ့ control တွေလုပ်နေအဲ့တော့မန္တလေး PDF နဲ့ရန်ကုန် PDF နဲ့ကျွန်မပြောချင်တယ်ရှင်တို့အလင်းဝင်ကြမလားအပြည့်ရောရှင်တို့ကဘယ်သူတင်းနှင်းနေပြီးတာလဲဆိုရှင်တို့ကိုယ်တိုင်အတိဆုံးပဲလीနော်ဒါတွေကပြောစရာမလိုအဲ့တော့ရှင်တို့တွေဒီဘောမကတွေရဲ့ဒီလိုပြောစကားကြိုက်နေရင်းနေမယ်ဆိုတာကျွန်မအယုံကြည်ပါတယ်ဆိုတဲ့ငါကြတာအခုကမြောင်းနေက6လတက်တန်းထတ်တိုးတယ်လို့ပြောတယ်။ဒါပါလဲဆိုတော့အေးမော့သူက6လတက်တန်းတိုးပြီးတော့အပြက်သူတို့တင်ထားတဲ့နေရာယူမယ်ပေါ့နော်။စောင့်ကြည့်ကြသေးတာပေါ့လေ။အဲ့တော့ကျွန်မလည်းပြောဖို့ပါတယ်။ဒါလဲဆိုတော့စစ်တဲ့အတွင်းကလူတွေလောင်မြိုက်ရမယ်နေ့တွေပဲရှိတော့တယ်လို့ကျွန်မပြောဖို့ပါတယ်။ဒီစကားကကျွန်မကဘယ်ဖွဲ့စည်းနဲ့မှဆက်သွယ်ရှိလို့အဲပြောတဲ့စကားအမခန့်ချက်နဲ့ပြောတဲ့စကားအပြောခိုင်းတဲ့စကားမဟုတ်ဘူးပေါ့နော်ကျမတို့ယုံကြည်ချက်နဲ့ပြောတဲ့စကားပါလက်နက်ကင်နေအခုညင်းတောင်သုံးဖက်ကိုယုံကြည်လုံးဝ 100% ယုံကြည်ပူကျိုးထွန်းမြတ်နိုင်ပူကျိုးကမော DNA ဒီညင်းတောင်ဒီမဟာမိတ်ဒီ PDF ဒီတိုင်းပြည်ပထမကုန်သေးစုပ်ပြီးဖြတ်စည်းမဲ့အဖွဲ့အစည်းတွေမဟုတ်ဘူးပြည်သူလူချင်းနဲ့ပန်းတိုင်းကိုရအောင်ယူပေးမယ်လူမျိုးတွေဒါကြောင့်မို့ကျမယုံကြည်လို့စစ်တပ်ကိုစစ်တပ်ထောက်ခံတဲ့သူတွေရောအားလုံးလောင်မြိုက်ရမယ်နေ့တွေကြီးပဲရောက်လာမှာပါလို့ကျမတအားကိုယုံကြည်ချက်နဲ့ပြောတာပါဒီတော့သူတွေလောင်မြိုက်နေကြတာကျမကြည့်တနေ့တနေ့အရင်ရေးချင်တယ်သိလားတနေ့တော့အဲ့တော့လေကျမတကူပြောလိုက်မယ်စစ်တပ်ထောက်ခံတဲ့လူတွေကိုကျမတို့မမုန်းဘူးဂျန်တိုက်တာဂျန်ကွန်ထရိုးလုပ်နေတာသူတို့စကားပြောနေတာမဟုတ်ရှင်တို့တကူပြောမယ်ရှင်တို့အဖနဲ့တပီတော့လေဒီကျမတို့ညီနောင်သုံးဖော်ကလေအမှန်တရားကိုမတင်တဲ့တထင်တွေအများကြီးရှိသေးတယ်ပြောမယ်ဆိုကွာစစ်ရေးကွန်ထရိုးနဲ့လှည့်ထားတဲ့တထင်တွေအများကြီးရှိသေးတယ်ရှောက်ရှောက်မပြောနဲ့စောင့်ကြည့်ကြနဲ့တော့အဆက်ကွဲလိမ့်မယ်ဘုံမတွေရဲ့ပေါ့မြို့နေရာတော့ကျွန်တော်မပြောတော့ဘူးတော်တော်ဆွန့်ပစ်ထားတာဒီကမြို့ကန်နေအကုန်လုံးကစစ်ဆောင်စခန်းနေသွားနေတာတော့အနည်းဆုံးနှစ်နှစ်ခွဲလောက်တော့ရှိပြီပေါ့မြို့အိမ်တွေရဲ့အခြေအနေကိုကြည့်လိုက်ပါအကုန်လုံးခြုံနေထူထပ်ပြီးတော့လမ်းတွေအကုန်လုံးပိတ်ဆို့ဘယ်အိမ်မှကောင်းကောင်းရှင်းလင်းလင်းမမြင်ရတော့လူမနေတာနှစ်နှစ်ကြာကြာကြာသွားတော့တော့သူ့ရဲ့တဘာဝအလေးကျပေါက်တဲ့အပင်နေနဲ့ဟိုဖုံးကွယ်သွားတာပေါ့အဲ့တော့အခုလက်ရှိမှာတော့စစ်ခွေးလို့ခေါ်တဲ့ဖက်စစ်ချမ်းပဲတပ်တွေရဲ့ဒီအခြေအနေကသူတို့ရဲ့တိုင်ရင်တချို့မှာပဲကျန်ခဲ့တာရှိတယ်ဘုမသူဒီမြို့ဆိုလို့ရှိရင်သူတိုင်ရင်ထဲမှာပဲချစ်ကုတ်ပြီးသူတို့မိသားစုတွေနေကြတယ်ခံစိတ်ဆင်နေကြတယ်အဲသူတို့အပြင်လုံးဝထွက်တာမရှိတော့ဘူးဒီပေါ်ကိုလည်းခါတိုင်းလိုကင်းထောက်လေရင်ဒီလာပြီးတော့ဘုံကျဲတဲ့အခြေအနေမျိုးလည်းတိတ်မရှိတော့ဘူးဘာလို့ဆိုတော့တိုင်းပြည်နယ်လို့အနေအထားမှာအာလေကြောင်းနဲ့သူတို့လိုက်တိုက်ခိုက်ရတာများတော့လေကြောင်းအန်တွေလည်းတိတ်မရှိတော့တော့ပြောချင်တာကမြို့ပြပြည်သူတွေပြန်လာနေပါလားလေကြောင်းရံကိုဖက်စစ်ခွေးတွေအန်တွေလည်းမရှိတော့ဘူးပြန်လာနေပါလားလို့ပြောချင်ရှိတာပေါ့ဒါပေမဲ့သူတို့ပြန်လာလို့မရသေးဘူးဘာလို့ဆိုအခုရပိုင်းတောက်တဲမှာပဲတချို့သူ့အိမ်ကပစ္စည်းလေးပြန်သေးဖို့နဲ့အိမ်ချင်းလေးကြည့်ဖို့ဆိုလာတဲ့ပြည်သူတွေပေါ့ဆစ်ဆောင်တွေကနေပြန်လာပြည်သူတွေမိုင်းနေမိကြတယ်ဖက်စစ်ခွေးတွေကသူတို့စခန်းဆွတ်ခွာသွားတဲ့နောက်မှာလူနေအိမ်တွေကြားထဲမှာပါနေမိုင်းတွေအမြောင်များထောင်ထားခဲ့တယ်အခုဒီတရားထဲမှာကိုကျွန်တော်အခုဒါဒီမှာမိုင်းအခွေလေးမှာမိုင်းခွဲထားတာဆိုတော့အိမ်ဒီမှာအခုလို့ကိုယ်နိုင်တဲ့နေရာတွေမှာလူနေနိုင်တဲ့နေရာမျိုးစရဒီမှာသူတို့ကမိုင်းတွေအများကြီးထောင်ထားခဲ့တာရှိတော့ပြည်သူတွေခြေောက်တွေအများကြီးပြတ်တောက်တန်ရာရကြတာရှိတယ်အဲ့တော့ကျွန်တော်တို့နေနဲ့အခုကျွန်တော်စဉ်းစားတာက
ကျွန်တော်တို့မှာအခုဒီမြေတူးတဲ့မြေကော်ဆက်ကြီးတစ်ခုရှိတယ်ကျွန်တော်တင်စီရမိထားတာပေါ့နော်ကျွန်တော်အားနဲ့ကျွန်တော်ကော်မတီရမုံငွေဖြစ်ဖြစ်ကျွန်တော်ပြည်သူလူထုလူနဲ့ဖြစ်ဖြစ်ကျွန်တော်အခုဒီဇယ်စီဝယ်ပြီးတော့ရရတဲ့မြတ်လမ်းကြောင်းဖေးတွေကိုစရှင်းဖို့ပေါ့နော်ဒီတိုင်းမီရှုပ်ပြလို့ရလားဆိုတော့လေရောင်းရအောင်ရနိုင်မြေသူတို့ရဲ့ဒီ16မိုင်းလို့နေမိုင်းလို့ပါလို့ဆိုတာကျွန်တော်ထင်တယ်ဘက်ဒီမြေတူးဆက်ကြီးနဲ့ဖိချပြီးကျွန်တော်အကုန်ရှင်းမှအန်နယ်ကင်းမဲ့သဘောမျိုးဖြစ်တယ်အဲ့တော့ပြည်သူလူထုအခုညင်းနေလဲကျွန်တော်တို့စပြီးတော့မြေနေမိုင်းတွေရှင်းဖို့စ조사တော့မှဖြစ်တယ်လို့နိုင်ငံတကာကိုလည်းကျွန်တော်ပန်ကြားချင်ပါတယ်ကျွန်တော်တို့ပြည်သူလူထုဆက်ဆောင်ပြည်သူလူထုတွေအခုဆိုရင်သူ့ကိုအိမ်ရှိအောင်သူပြန်လာခြင်းမိဒါပေမဲ့မိုင်းရှင်းပေးမဲ့အဖွဲ့အစည်းနဲ့မိုင်းစနစ်တကျရှင်းလင်းပေးနိုင်တာမရှိသေးတော့သူတို့အသက်အန္တရာယ်အတွက်ပြန်မလည်နိုင်ရတာဖြစ်တယ်အဲ့တော့မြေပြင်းတွေကျွန်တော်တင်ပြပါတယ်ကျွန်တော်တို့ကကားပါမောင်းရတယ်လမ်းပြလုံးဝမရှင်းရဘူးဘယ်သူမှလမ်းပြအရှင်းမမောင်းနိုင်တဲ့နေရာရှိလမ်းပြရှင်းနိုင်တဲ့မိုင်းထဲမှာပဲအဲ့လိုဖြစ်နေတော့ဝိုင်းဝန်းကူညီပေးဖို့ကျွန်တော်မြေတားရက်ခံပါတယ်ကျေးဇူးတင်ပါတယ်ဗျာ